ဆိုင်ဂျိုးတကျိုးနဲ့တွဲချီတာပြီးမြေပြင်အထပ်အမြင့်မီတာ၄၀၀ပေ၁၃၀၀ခန့်မှတွဲလဲကုစင်းရင်ရန်ဖေးရွှီဟာတောင်ကုန်း၆ခန့်မှပြချောက်ဆောင်နေပေါ်မှာတက်ဆော့ဆံပြအမိုက်တွေလိုက်ကောက်ရပါတယ်အသက်၄၈နှစ်အရွယ်ရှိရန်ရင်အလုတ်ကတော့တရုတ်နိုင်ငံအလဲပိုင်းထဲအမင်းတောင်ရင့်တောင်နေရင်၆ခန့်မှချောက်ဆောင်နေပေါ် ကျိုးနဲ့ျှောချဆင်းရင်အမိုက်တွေလိုက်ကောက်ရတာပါအဲ့ဒီနေရာကတော့တဘာဝအလှတရားကြောင့်နည်းမဲကြော်ပြီးမဲ့ပလတ်စတစ်တွေနဲ့အချားဆွန့်ပြစ်ပစ္စည်းတွေဖီသီးခံနေရတဲ့နေရာတခုလေဖြစ်ပါရဲကျွန်တော်ကကြောက်တလားဆိုပြီးမေးလိုက်ရင်တော့ "No ကျွန်တော်အကျင့်ဖြစ်နေပြီလို့ပဲဖြေရမှာပါပဲ"လို့ရန်ကကြောက်ကဲမပါဘောကလယင်းတခုကိုခြစ်ချရင်းနဲ့ပြောပါရဲရန်နဲ့သူ့အဖွဲသားတွေကိုပြည်ရွေးမီဒီယာတွေကပင့်ကိုလူသားတွေရယ်လို့ခေါ်ဆိုရည်ညွှန်းကြပါရဲရှင်ဟာမက်ဆော့တဲ့ကြောက်ထရင်မှာကျိုးနဲ့တွဲလဲခုဆင်းရင်နဲ့ ခီးသွေးတော်တွေလွန့်ပစ်ထားခဲ့တဲ့အမိုက်သေးရဲတွေကိုစိတ်ရှိရှိနဲ့လိုက်ကောက်ရပါတယ်။သူ့ရဲ့လောက်ဖော်ไก่ဘက်တွေကတော့အပေါ်ကနေရံရဲကျိုးကိုမြေမြေကန်ထားကြပြီးအဲ့ဒီကျိုးကိုကြောက်တုံးဘော်ကဂျိတ်တွေနဲ့တွဲချီထားပါတယ်။ရဲရဲ့အလုတ်ပြီးတဲ့အခါမှာသူ့ကိုဆက်တီးစနစ်တစ်ခုနဲ့အတူအပေါ်ကိုပြန်ဆွဲတင်ပေးပါရတယ်။ရဲရဲ့အမိုက်အိတ်ထဲမှာတော့ခြေဘူးတွေအထုပ်တွေတ िश ူးတွေနဲ့ပြည့်နေရပါတယ်။မိုးရွာတဲ့အချိန်မျိုးမှာကျွန်တော်တို့တစ်ခါတုံးခေါင်းစွခြုံတယ်တွေရပါတယ်။ ဒီကယောကနောက်ပိုင်းကျွန်တော်တို့နှက်ကောင်းစီးတွေလဲတွေးခဲ့ရတယ်လို့ရန်ကရှင်းပြပါရယ်ရန်တို့အဖွဲ့ကတော့လွန်ခဲ့တဲ့2010ကတမင်တောင်စီမဲခဲ့ခွဲမှုအဖွဲ့ကဖွဲ့တည်ခဲ့တာဖြစ်ပြီးအဲ့ဒီအချိန်မှာတောင်ရဲ့ဘေးဘက်ခြမ်းနယ်ရင်းတွေမှာစွန့်ပစ်ပစ္စည်းတွေစုပုံနေတဲ့ပြဿနာကိုဖြေရှင်းဖို့အဲ့ဒီလိုအဖွဲ့ဖွဲ့ခဲ့တာဖြစ်ပါရယ်ခကြီးသားနေရာတွေမှာအဆအတောက်ရောင်းချတဲ့ဆိုင်တွေကထုတ်ပိုးပစ္စည်းတွေရဲ့အ திக ရင်းမြစ်တစ်ခုဖြစ်နေတယ်လို့အဲ့ဒီလိုထုတ်ပိုးပစ္စည်းတွေဟာတခါတရံမှာမြေကြီးပေါ်တပတ်မဟုတ်ကြောက်ကဲမှပေးတယ်လှုံ့ပြစ်ခံခဲ့ရပါရယ် စာတင်ကြောင်းအနေနဲ့မီဒီယာတွေမှာလှုပ်ဆောင်တဲ့ campaign တွေကြောင့်တဘာဝပဝင်ကျင်တဲ့ပတ်သက်လို့ပြည်သူတွေတာဝန်သိတဲ့စိတ်ရှိမှုကိုအားပေးအမြောက်ပြူနိုင်ခဲ့ပြီးအများပြည်သူနဲ့သက်ဆိုင်တဲ့နေရာတွေမှာလည်း recycle အမှိုက်ပုံးတွေလဲတိုးမြင့်ထားခဲ့ပါတယ်။ပြီးခဲ့တဲ့ဆယ်နှစ်အတွင်းကျွန်တော်တို့ရဲ့အမှိုက်တွေတွေ့ရတာပိုပိုပြီးတော့နေနေလာခဲ့တယ်။အရင်တုန်းကဆိုကျွန်တော်တို့ Spider-Man တွေဟာတစ်နှစ်ကိုအမှိုက်တန်ချိန်၅တန်ောက်ယူခဲ့ရပါတယ်။ဒီနှစ်အချိန်မှာတော့ခရီးသွားတွေကစိတ်ကမ်းရှိပြီးအကျင့်သိက္ခာမြင့်မားနေပြီလို့ Lead တော်ရဲ့ဈေးကွက်ရှာဖွေဒုတိယညွှန်ကြားရေးမှူးဒင်းယွန်ကျွန်းကပြောပါတယ် ဒါပေမဲ့လေကိုရိုနာဗိုင်းရစ်ကြောင့်ခီးတွားအခြေအတွက်ကိုတည်တည်တတရော့ကျဈေးခဲ့ရဆိုပေမဲ့2020မှာရန်တဲ့အဖွဲ့သားတွေဟာအမိုက်တန်ချိန်နှစ်တန်အထိကြောက်ယူခဲ့ရတယ်လို့သိရပါတယ်။ရန်ရဲ့လှုပ်ရှားမှုပိုင်းဆိုင်ရာခုအားစိုက်ထုတ်ရတယ်ဆိုတာအွန်အွန်စရာတော့မရှိပါဘူး။ပထမဆပြီးလှုပ်တုံကဆိုရင်ကျွန်တော်လက်တို့ရတော်တော်ကိုနာကျင်နေခဲ့ပါတယ်။တဏိတာအလုတ်ပြီးသွားတဲ့အချိန်မှာကျွန်တော်ဟာစားဖို့အတွက်ဒူရောင်ကောင်းကောင်းမကင်နိုင်ခဲ့ပါဘူး။ဒါပေမဲ့အခုချိန်မှာတော့အဲ့ဒီအများကြီးပုံကောင်းသွားပြီလို့ရန်ကရည်ရင်နဲ့ပြောပါတယ်။ဒီအနေနဲ့လှုပ်ဖို့လို့သမျှကာလာပလောင် တောင်နယံကြောက်ဆောင်နေစီစေးမိလူအုံးမှာဖြစ်တယ်လို့ယန်ကပြောပါဗျ။သူတို့ကိုချစ်စနိုးနဲ့ပိငုံလူသားတွေလို့ခေါ်ကြတာကိုနှက်တဲ့လို့ယန်ကဝန်ခံခဲ့ပြီးပေမဲ့သူရဲ့တကယ့်ရည်ရွယ်ချက်ကတောင်ကိုထင်းထင်း쌓အောင်ရှောက်ဖို့ဖြစ်တယ်လို့ပြောပါဗျ။ကျွန်တော်တို့ဟာဒီနေရာရဲ့အလှတရားအအတွက်အလုတ်လုံနေကြတာပါလို့ယန်ကပြောသွားပါဗျ။